မော်တန်ထန်စွာရတော်မူကြပေါင်မျိုးနယ်ဩဒရာကျေးရွာရှိဩဒရာတမန်ကျိုးသားတဲ့အတွက်ဖလက်ကျေးရွာအတွင်မှလယ်မြေဧက300ခန့်ရေကြီးနှင်းမြုပ်နေတယ်လို့ဒေသခံလဲသမားတွေပြောကြားကြရသိရပါတယ်။အဲဒီဩဒရာတမန်ဟာမော်တန်ထန်စွာရတော်မူကြအောက်ကလ6ရက်ကကျိုးသားခဲ့တာဖြစ်ပြီးကွင်းပေါချောင်းအတွင်မှရေရီဟာဖလက်ကျေးရွာအတွင်ရှိကွင်းအမှတ်898အတွင်သို့ဝင်ရောက်ခဲ့တယ်လို့သိရပါတယ်။အဲဒီလိုရေဝင်ရောက်မှုကြောင့်ကွင်းအမှတ်898ရှိလက်သမား30ဦးကျော်ပိုင်ဆိုင်တဲ့လယ်မြေဧကစုစုပေါင်း300ခန့်အေဂျီနှင်းမြုပ်ကြောင်းဒေသခံလက်သမားတို့ကပြောပါရယ်လက်ကွင်းနေရေမြုပ်သွားတာစပါးပင်တွေကိုတော့မတွေ့ရတော့ဘူးအဲဒီကိစ္စနဲ့ပတ်သက်လို့စိုက်ပျိုးရေးဌာနကလည်းတွားပြောထားသလိုသက်ဆိုင်ရာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ထံကလည်းဩဂတ်လ10ရက်ကတွားရောက်တင်ပြပြီးတော့အကူအညီတောင်းထားပါတယ်လို့အဆိုပါဒေသခံလက်သမားကဆက်လက်ပြောကြားထားပါရယ်ရေကြီးနှင်းမြုပ်မှုဖြစ်နေတဲ့ဖလက်ကျေးရွာအတွင်းရှိကွင်းအမှတ်898အတွင်းကမာကြီးစပါးနဲ့ပေါ်ဆံမွေစပါးစိုက်ပျိုးထားကြောင်းလက်တဧကအတွက်စိုက်ပျိုးမှုကုန်ကျစရိတ်မှာ7,000ကျော်ကုန်ကျပြီးစပါးပင်တွေရေကြီးနှင်းမြုပ်နေတာ300ကျော်ရှိပြီးဖြစ်ကြောင်းဒေသခံလက်သမားများရဲ့ပြောကြားချက်များအရသိရပါတယ်။ပေါင်မြို့နယ်အတွင်းပြီးခဲ့တဲ့ဩဂတ်လ5ရက်ကမိုးရေကြိမ်1.83လက်မဩဂတ်လ6ရက်ကမိုးရေကြိမ်6.03လက်မဩဂတ်လ9ရက်ကမိုးရေကြိမ်5လက်မနဲ့ဩဂတ်လ10ရက်ကမိုးရေကြိမ်0.59လက်မရသုံးခဲ့ကြောင်းမိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်များအရသိရပါတယ်။